ပါရှင်နတရဟီလင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဟုတ်ပါတယ်ဒီစီစဉ်လေးကဆိုလို့ရှိရင်တော့ဒါသဘာဝတရားကြီးကနေပြီးရရှိလာတဲ့အတီးအရွက်တွေအတီးအနှံတွေကနေပြီးလူသားတွေအတွက်အကျိုးရှိမဲ့အကြောင်းအရာတွေလက်ခါကြတော့ကျမ်းမာရေးအတွက်ဘယ်လိုမျိုးတွေအထောက်အကူဖြစ်စေမယ်ဆိုတဲ့အကြောင်းအရာတွေကိုပတ်စဉ်ရွေးချယ်ပြီးတော့တင်ဆက်ပေးနေရပဲဖြစ်ပါတယ် ဟုတ်ပါတယ်ဒါမှမဟုတ်အတီးနှံနေဆိုတာတော့ရမင်းတို့အဝေးကြီးမှာသွားရှာနေကြတာမလို့ပတ်ဝန်းကျင်မှာပဲအဲ့လိုကိုရရှိနေတာဒါမဲ့သူတို့စီကနေရတဲ့ကျမ်းမာရေးဆိုင်ရာအကျိုးကျေးဇူးတွေကြတော့လေတကယ်ကိုအမခန့်အရန်ကိုများတယ်ဒီဘက်မှာဆိုလို့ရှိရင်လေကိုရီနဲ့အနီးဆုံးမှာပဲရှိနေတဲ့ဟင်းရွက်တစ်မျိုးအကြောင်းဒါပြောပြပါဩဒါဆိုလို့ရှိရင်တော့ဘာရွက်အကြောင်းလဲဆိုတော့ပြောပြလို
ရမရတက်တက်နောက်လိုက်တာဒါပေမဲ့အခုဒီတစ်ပတ်မှာပြောပြပေးသွားမယ်အကြောင်းအရာဆိုလို့ရှိရင်တကယ်ပဲရမင်းတို့ရဲ့အနီးနားမှာရှိနေတဲ့ကစုံရွက်ရဲ့အကျိုးကျေးဇူးတွေအကြောင်းပြောပြပေးသွားမှာဟုတ်တယ်နော်ဒါကစုံရွက်ဆိုလို့ရှိရင်လည်းဒါကိုယ်ရဲ့အနီးနားမှာပဲဒါဈေးထဲမှာဆိုရင်အလွယ်တကူရနိုင်တယ်တချို့ရဆိုလို့ရှိရင်ဒါကစုံရွက်တွေအိမ်နားတွေမှာတော့ပေါက်နေရရှိရနော်ဟုတ်တယ်ဟုတ်တယ်အဲ့တော့ဒီအကြောင်းလေးကိုဒါပြောပြလိုက်ရအောင်ပြောပြမယ်ဆိုရင်တော့ခုနကပြောသလိုပေါ့ကစုံရွက်ကအလွယ်တကူရနိုင်တယ်ဒါပေမဲ့သူ့ကိုလွယ်လွယ်လေးရတယ်ဆိုပြီးတော့အထင်သေးလို့မရအောင်ဘာလို့လဲဆိုတော့သူ့စီမှာဗိုက်တာမင် A V1 အပရော C နောက်တစ်ခုကပရိုတင်းကယ်စီယမ်ဖော့စဖရက်တန်ဓာတ်ကယ်ရိုတင်းအများကြီးပါတာချက်ကောင်းလားအဟာရဓာတ်တွေအများကြီးပါတာနော်ဟုတ်တယ်ဒါအထင်ကတော့အရင်ကတော့မသေးပါဘူးယမရဲ့ပြီးတော့ဒီကစွန်းရရဲ့ကောင်းကျိုးတွေအများကြီးရှိရယ်ဆိုတာလည်းဟဲ့ယူလည်းသိပါတယ်သိရင်လည်းဒါပြေးတယ်နည်းနည်းပြပြပါတော့နည်းနည်းပြပြဆိုတော့ဒါကကတော့ရင်းမင်းပြောပြရတယ်ဒါသူ့ရဲ့အာဟာရဓာတ်တွေကအများကြီးပဲနောက်ထပ်တစ်ခုရှိသေးတာကဒါကစွန်ရက်ကအစိတ်ပြေစီတယ်အဲ့တော့တချို့ရဆိုလို့ရှိရင်ဒါအစားမှားပြီးတော့ဗောနော်ဒီမူးမေ့ပြီးတော့မူးဝေပြီးတော့အော်အန်နာမျိုးတွေဗောနော်အဲ့ဒါဆိုလို့ရှိရင်ဒါကစွန်ရက်နဲ့တင်ကိုပြောက်ကင်းစီတာအဲ့ဒီအစိတ်ပြေတာလေကစွန်ရက်ကြောင့်အစိတ်ပြေတာရင်းမင်းမြင်မှုတလို့ဆိုလို့ရှိရင်ဒါလူသားတွေအတွက်တင်မကောက်ဘူးရင်းမင်းတို့အိမ်နေမှာမွေးထားတဲ့အိမ်မွေးတရိစံလေးလေခွေးလေးတွေကြောင့်လေတစ်ခါကြောက်လို့ရှိရင်အစိတ်မိပြီးတော့လေတို့တို့မအီမလေးတွေဖြစ်နေဆိုလို့ရှိရင်လူကြီးတွေကအကစုံရက်ကိုထောင်းပြီးတော့အဲ့အရေးတိုက်လိုက်တာအဲ့ဒါဆိုရှင်တို့ကအစိတ်တွေပြန်အံပြီးတော့ပုံမှန်လေးပြန်ဖြစ်သွားတယ်နေပြန်ကောင်းသွားတာပေါ့နော်ဟုတ်တယ်အဲ့ဒါဆိုလို့ရှိရင်တော့ဒါအစိတ်တပြည့်ပါလားဆိုတော့နော်လူတွေလည်းအကျိုးရှိရဲ့ပြက်ခါကြကိုရတာအိမ်မွေးတိရစ္ဆာန်လေးတွေလည်းအကျိုးရှိရဲ့ဆိုတော့ဒါအကျိုးကျေးဇူးတွေကတော့အများကြီးပဲနောက်ထပ်ဆိုလို့ရှိရင်ရမေယာသားဒီအစိတ်ပြေစီတာတွေခုနအာဟာရဓာတ်တွေအကြောင်းပေါ့နော်အဲ့ဒါအပြင်သူ့မှာရှိတာကဆိုတော့ antioxidant ဓာတ်အဲ့ဒါလည်းသူ့မှာကျွယ်ဝတယ်အဲ့ဒါကဘာရှိလဲဆိုကြတာခန္ဓာကိုယ်ထဲမှာရှိတဲ့မကောင်းတဲ့ free radical အဲ့ဒါတွေကို तू ကနေပြီးကင်းစင်စီတယ်ကွာကင်းစင်စီတော့ဒီမကောင်းတဲ့ free radical တွေကင်းစင်သွားပြီဆိုတာနဲ့ယောဂမျိုးစုံကိုသူကကာကွယ်ပေးနိုင်တယ်။အထူးသဖြင့်ဆိုလို့ရှိရင်တော့ဒါကင်ဆာယောဂ။ကင်ဆာယောဂကိုဒါကစွေရက်ကနေပြောကာကွယ်ပေးနိုင်တယ်။နောက်တစ်ခုအရန်ပေါ့နော်။သိတာရဲ့နောက်အကျိုးတစ်ခုကဘာလဲဆိုတော့သူကအိပ်ပျော်စေတယ်ကစွေရက်ကလေ။ဟိုအဲ့တော့အိပ်ပျော်ဖို့ခက်ခဲနေတဲ့သူတို့အိပ်မပျော်တဲ့သူတွေပေါ့နော်။အကြောင်းမျိုးမျိုးကြောင့်ပေါ့။ကြောင်းမျိုးတွေ။အိပ်မပျော်ဘူးဆိုလို့ရှိရင်အာကစွေရက်လေးစားပါလို့ယမင်းကအကြံပြုချင်တယ်။ကစွေရက်မှာကြာသူကအိမ်မောကြောင်လို့ဆိုပြီးနိုင်တဲ့အဆွမ်းရှိတယ်။ဟောဒါဆိုလို့ရှိရင်တော့ဟဲ့စားမှဖြစ်မယ်။အခုရက်ပိုင်းမှာအိပ်မပျော်တဲ့လေးစားတယ်။သိရတယ်။အခုလို့ပြောတဲ့ကိုကဒါကိုယ်ပြောရစားသိပြီလား။ဟုတ်တယ်။ဒါပေမဲ့ तू ကအိပ်ပျော်စေတဲ့ဟာကြတော့ तू တမျိုးပုံစံတမျိုး။ယမင်းတို့တစ်ခါလေကွာအိပ်မပျော်ဘူးဆိုပြီးအိပ်စေးရတောက်တယ်မလား။အိပ်မှာဆိုလို့ရှိရင် तू ကအချင်းကြိုင်အိပ်ပျော်သွားတာလေ။ဟုတ်တယ်။ပြောနိုးလာလို့ရှိရင် तू ကလေမလန်းတော့ဘူးသိလား။နုံခွတ်ခွေဖြစ်သွားတယ်။သွေးလေးသွားတာပေါ့ကွာအကြိုင်အိပ်လိုက်တော့လေအဲ့လိုမျိုးဖြစ်တာ။ဒါပေမဲ့ကစုံရက်ကအဲ့လိုအချင်းကြိုင်အိပ်တာမျိုးမဟုတ်ဘူး။ तू ကအိပ်ရတဲ့အချိန်မှာအပြည့်အဝအိပ်ပျော် तू ကနှုတ်စော်ပေးတာ။ဩဒါလူရဲ့အနာယူသွားနိုင်တာပေါ့နော်။အချင်းပုံယူသွားတာမဟုတ်ဘူးကွာ။တကယ်အိပ်တဲ့ပေါ့နော်။အိပ်ဖို့ပေးထားတဲ့အချိန်တွင်းမှာပဲ तू ကအဲ့လိုအကျိုးထိထိရောက်ရောက်နဲ့အိပ်ပျော်သွားတာ तू ကနှုတ်စော်ပေးနိုင်တာ။အဲ့တော့ပြန်ပြီးတော့နိုးလာတဲ့အခါကျလို့ရှိရင်လည်းထိုင်းတိုင်းမမိုက်မဖြစ်ဘူး။ဒါပေမဲ့အိပ်ရွေးသွားတဲ့အတွက်လည်းလူကလန်းလန်းဆန်းဆန်းဖြစ်သွားတယ်။ဒါဆိုလို့ရှိရင်တော့ဒါကစွန်ရက်ကိုဒါအမျိုးမျိုးကိုလှုပ်ရှားမှာချင်ပါလား။ကြော်စားမလား။ဟုတ်တယ်ချင်းချင်းချက်ချက်စားနော်အခုနောက်ပိုင်းဆိုကစုံရက်တုတ်ဆိုပြီးတော့လေဟုတ်တယ်နော်မီနီဥသက်တောင်မှလာထွက်နေတာဆိုင်နေမှာဆိုလို့ရှိရင်လည်းရောင်းကောင်းတယ်ရောင်းကောင်းတယ်အဲ့လိုမျိုးစားမလားနောက်ကစုံရုံးနီလေးရှိရလေအဲ့ကစုံရုံးနီလေးဆိုလို့ရှိရင်ဟိုအိမ်မှာဆိုအမေကမကြည်သေးမဲ့လေးနဲ့ပြုတ်ပြုတ်ပြောလို့ရှိရင်ငပိရည်လေးနဲ့စားစားနောက်အချင်းတဲပြီးစားရှိသေးရလေပဲနေချင်လို့ပါလို့လို့လေအဲ့ဒါရှိသေးရအဲ့ကစုံရုံးနီကကြတော့သူ့ထញ្ញက်နဲ့ရောပြုတ်ပြီးတော့တောက်မယ်ဆိုလို့ရှိရင်ဒီအမျိုးသမီးတွေပေါ့နော်ဓမ္မတာလာတဲ့အချင်းဟိုနှာချင်းကိုက်ခဲတာတွေလည်းသူကတတ်တာစီရဲ့နောက်ပြော့ဓမ္မတာလည်းပုံမှန်ဖြစ်စီရဲ့ဟောဒါဆိုလို့ရှိရင်တော့ဒါကစွန်းရိုးနေကလည်းဒါအကျိုးကျေးဇူးရှိရနော်ဒါကကပြောရဆိုလို့ရှိရင်ဒါအမျိုးသမီးရဲ့အတွက်နောက်ထပ်တစ်ခုဆိုလို့ရှိရင်ချို့ရကြဝါရယ်လीဝါတော့ပိန်ချင်တယ်အစီကြချင်တယ်အဲ့လိုလူမျိုးတွေဆိုလို့ရှိရင်လည်းဒါကစွန်းရိုးနေလေးကိုကကလည်းမကြီးမဲ့လေးနဲ့ပြုတ်ပြီးစားလို့ရတယ်သူကသူ့ကြီးပဲစားပါတော့နော်အဲ့ဒါဆိုလို့ရှိရင်ဒါနည်းနည်းကိုရီစစ်သွားစီရဲ့ပြီးရဲ့ခါကျတော့သူကကယ်လိုရီကိုလျှော့ချပေးတာ哦အဲ့ဒါလည်းရှိရဲ့ဆိုတာပိန်ချင်လို့ရှိရင်ဒါကစွန်းရိုးနေလေးကိုပြုတ်စားလို့ပြောချင်တယ်အဲအဲ့တော့ဒီကတော့ဒါပြုတ်စားတာပါတော့နောက်ထပ်တစ်ခုဆိုလို့ရှိ
င်တာစားရတဲ့မှာကြော်စားတာကြော်စားရလို့ရှိရင်ထမင်းပူပူလေးပြီးတော့ဒီကစုံရက်ကြော်ပူပူလေးအဲ့ဒါလေးဆိုရင်တခြားဘာဟင်းမှတော့မလို့နော်သူတမျိုးနဲ့နေစားလို့ကောင်းဟုတ်တယ်ပြောရင်းနဲ့တော့စားကြင်လာပြီနော်ဒါကစုံရက်လေးရဲ့ပြက်ခါကျမှိုလေးရဲ့ရောပြီးတော့ကြော်စားလို့ရှိရှင်ပဲအော်မှိုကစုံဆိုလို့အဲ့ဒီမှိုနဲ့ကစုံရက်နဲ့ဘာလို့တွဲကြော်ရလဲဆိုတော့သိလားပြောပြလေးရမင်းမှိုရီကလေတချို့မှိုရီကအစိတ်ဖြစ်တတ်တယ်လေအခမ်းမသိလို့ရှိရင်အစိတ်ဖြစ်တတ်တယ်ဒါမဲ့ကစုံရက်မှာကြတော့ဟေရီကုနာပြောတဲ့တမှာပါပါတယ်ကစုံရက်မှာအစိတ်ပြေတဲ့ရှိတယ်အဲ့တော့အစိတ်တခါတလေအစိတ်ဖြစ်စေတတ်တဲ့မှုရဲ့အစိတ်ပြေစေတတ်တဲ့ကစုံရက်ရဲ့ကြောစားလိုက်တော့လူကိုမထိကြိုက်တော့ဘူးနဲ့အဲ့ဒီမဖြစ်တော့ဘူးပေါ့နော်စားလို့လည်းအရန်ကောင်းသွားတယ်ပေါ့ဩအဲ့ဒါဆိုလို့ရှိရင်တော့ဒါအခုမှပဲစားတာကြာနေပြီအခုမှပဲဘာကြောင့်တူတူစားလဲဆိုတော့သိတော့တယ်အာသိရင်လည်းမှတ်ထားတော့နောက် तू ကစီးကြိုသွေးကြိုယောဂရှင်နေအတွက်ဆိုလို့ရှိရင်လည်း तू ကကောင်းသေးတယ်အဲ့စီးကြိုသွေးကြိုမတက်အောင်လို့ तू ကထိန်းပြနိုင်တယ်ကွာနောက်တစ်ခုကသွေးဖိအောင်ယောဂကြီးရယ်ဆွမ်းလည်းရှိရယ်အဲ့တော့သွေးတူးယောဂဝေဒနာရှင်နေဆိုလို့ရှိရင်ကစုံရက်ကိုပုံမှန်စားပြီးမယ်ဆိုရင်သွေးဖိအောင် तू ကယောဂကြီးရယ်နောက်သွေးထဲမှာရှိရယ်အစီရယ်အဲ့ဒါကိုလည်းကင်းစင်စီဩဒါသွေးထဲမှာရှိရယ်အစီရယ်ကိုကင်းစီရယ်ဆိုတာပိန်စီတာပေါ့နော်ခုနကဒါဟေရိုပြောသွားရယ်ဆိုလို့ရှိရင်ဒါကစုံယိုနီလေးနဲ့ဒီမကြီးမဲ့လေးနဲ့ပြုတ်ပြီးတော့စားမယ်ဆိုလို့ရှိရင်သူတက်ကယ်လိုရီကိုကျစေပြီးတော့လူကိုပိန်စီရယ်လို့ပြောသွားရယ်ဆိုတော့ဒီအကြောင်းရပဲနေမှာပဲဟုတ်တယ်နောက်တော့သွေးထဲကအစီရယ်ကွာသူကယောဂစီရယ်ဆိုတဲ့ဟိုကနှလုံးနဲ့နောက်ပြီးတော့နှလုံးသွေးကြောနဲ့ဆိုင်တဲ့ယောဂရယ်ဆိုလည်းသူကမဖြစ်တော့ဟုတ်တယ်နော်သူကသွေးထဲမှာအစီဓာတ်များလို့ဒီလိုယောဂရယ်ဖြစ်တတ်တာဆိုတော့လေအဲ့ဒါဆိုလို့ရှိရင်တော့ဒါကစုံရက်ကတော်တော်ကြီးကိုဒါလူသားရယ်အတွက်အကျိုးရှိရယ်နော်ဟုတ်တယ်အဲ့ကြောင့်လေအခုနောက်ပိုင်းမှာဆိုလို့ရှိရင်โอ้ใครจ้าจ้าล่าတော့မသိဘူးဓာတ်ရက်လုတ်တယ်ဆိုလို့ရှိရင်လေဒါဘက်မှာထမင်းမစားကြတော့ဘူးခင်းရက်တွေစားတယ်အဲ့လိုစားတဲ့အခါကျရင်ကစုံရက်ကိုပြုတ်ပြီးတော့တုတ်စားတာမျိုးနောက်တစ်ခါကျကစုံရက်ကြောပေါ့နော်စီနည်းနည်းလေးနဲ့စားတာမျိုးအဲ့ဒါမျိုးနေအစားထိုးလာကြတယ်လေစားထိုးလာကြရင်ဟုတ်မယ်နော်ဘာသာသူကကစုံရက်မှာကြောရမြင်အမြင်တက်သူကကြွေဝစားပါတာ ਊ အဲ့အတွက်ကြောင့်မလို့တချို့ရေဆိုလို့ရှိရင်ကွာဒီအစာအိမ်နဲ့ဥလန်းချောင်းတွေအဲ့အတွက်ကိုလည်းဒါကောင်းမွန်ဖို့အတွက်ကိုကစုံရက်ကိုစားကြသေးတာ ਊ ပြီးတော့ဟေရီနောက်တစ်ခုသိတာကကျတော့ကစုံရက်ကိုစားပေးရဆိုလို့ရှိရင်ဒါတန်ချတဲ့သူလေပြဲခါကျဝမ်းချုပ်တဲ့သူလေအဲ့ဒါဆိုရင်ကစုံရက်ကိုစားပေးလို့သိထားတယ်။အဆင်ပြေရဲ့နော်။အဆင်ပြေရဲ့ဟုတ်တယ်။သူကကြောက်ဒီဟာတွေလည်းတက်တာစီတာ။တက်တာစီရ။စားလို့လည်းကောင်းတယ်ဘလို့လဲ။စားလို့လည်းကောင်းတယ်နော်။အဲရမင်းကလည်းဒါကစုံရက်ကိုတော်တော်များကိုလှူစားမှုမယ်ထင်တယ်။ဟုတ်တယ်စားဖို့ရ။နောက်တစ်ခုကအဲ့ကစုံရက်ကရောင်ရမ်းတော့လည်းသူကကြာစီ။ဟော။ရောင်ရမ်းတော့ကြာစီ။ခုနကကစုံရက်ကိုတုတ်ပြီးစားမယ်ဆိုလို့ရှိရင်အေးအေးမိတာလေ။ပန်းနာရင်ကျက်ဖြစ်တာ၊ချောင်းဆိုးတာ၊နောက်ပြီးတော့လေးပြိုရောင်တာအဲ့ဒီယောဂါတွေတက်တာစီတယ်။နောက်တော့ရမင်းတို့လိုအမျိုးသမီးတွေဆိုလို့ရှိရင်လည်းကစုံရက်ကိုပို့ပြီးတော့စားတတ်တယ်။ဟုတ်လား။ဒါဆိုအမျိုးသမီးတွေပို့စားတဲ့နေ့အကြောင်းရလည်းရှိမယ်ထင်တယ်။ရှိရရှိရဆိုအခုနရှင်မင်းတို့ပြောသလိုလေဟိုလာစဉ်တမရာလာတဲ့ဟာပေါ့နော်အဲ့လိုမျိုးအတွက်ဆိုလို့ရှင်လေ तू ကပုံမှန်ဖြစ်စီတယ်အဲ့ဒီအချိန်မှာဖြစ်တဲ့နာကျင်ကြိုက်ခဲမှုတွေလည်း तू ကတတ်တာစီရယ်အနှားဘတ်တော့လည်း तू ကအသုံးဝင်နေရယ်ဟောအနှားဘတ်ဆိုရင်လည်းနည်းတော့ကိုစိတ်ဝင်စားပါမယ်နော်ဘာလဲဆိုတော့ပေါက်ထတာတော့နောက်အရေးပြာယောဂါတွေမှာဖြစ်အောင် तू ကကာွယ်ပေးနိုင်တယ်ခုနပြောသလိုပဲသူရဲမှာရှိရအစီအလိုလည်းဖယ်ရှားပေးနိုင်တယ်ဆိုတဲ့အခါကျတော့ခန္ဓာကိုယ်ကြစ်လိပြီးတော့မှလှပစီရယ်အစွမ်းလည်းရှိရလीဟုတ်ပါပြီဒါဟဲ့ဖတ်မိသလားပေါ့နော်ဒီဥရုပဝဇနာသင်္ကဟကျမ်းမှာဆိုလို့ရှိရင်ကစုံရက်ကိုချို့ဤနှုတ်ရည်တုတ်ရည်ကိုပွားများစေဤလိုရေးသားထားတယ်နောက်ထပ်အနေနဲ့ဆိုလို့ရှိရင်တော့ဒါရှုတော်မူစေကျမ်းရဲ့ပြည့်ခါကြတော့ယာတထာလူကျမ်းနေမှာဆိုလို့ရှိရင်ကစုံရက်ကဝမ်းမြေကိုဖြောင့်စေရဲ့ပြည့်ခါကြတော့ငမ်းမန်းစေရဲ့တုတ်ကိုပွားစေရဲ့ပြီးတော့ယူသောအနာသဲစီနဲ့ဒါရှင်တဲ့အနာပေါ့နော်ဒီအစိတ်အောက်အမျိုးမျိုးပြည့်ခါကြတော့သွေးကင်းလေကင်းအပုတ်ကင်းအဖျားကင်းစတာတွေကိုကောင်းမွန်စေရဲ့လိုရေးသားထားတယ်နောက်တစ်ခုကကြတော့ဟေးခုနပြောသူလေโอ้หนีโลถ่ายโลไม่อิ่มตาผิดตาวันใบไม่อิ่มตาผิดตาแล้วก็ดีวันใบไม่กลางสุดวันใบไม่กลางนะรู้หนีโลถ่ายโลไม่อิ่มตาผิดตาแล้วขนาดโกวมาบ่เนาะย้าพี่รอดิနေလို့ထိုင်လို့ဘလို့မှအဆင်မပြေတဲ့နေထားမျိုးတွေရှိတတ်တယ်။အဲ့လိုမျိုးဖြစ်လာမယ်ဆိုလို့ရှင်ကစုံရွက်နဲ့ထញ្ញက်နဲ့ကိုရောကြိတ်။ဒါရလာတဲ့အရေးကိုဒီစတီဇွန်တဝက်ပေါ့နော်မနက်တစ်ခေါက်နေ့လယ်တစ်ခေါက်တောက်ပေးမယ်ဆိုလို့ရှင်အဲ့ယောဂါတွေတက်တာပြောက်ပြင်းစေတယ်။အော်ဒါဆိုလို့ရှင်တော့ဒါဒီကစုံရွက်ကပေါ့နော်ဒီကစုံရွက်လေးတစ်ခုထဲနဲ့နေပေါ့နော်အများကြီးပဲလူတွေအတွက်အကျိုးရှိတာ။အဲ့ဒါဆိုလို့ရှင်ဒီဒါကုနာယောဂါရဲ့အပြင်ကိုနောက်တစ် heavy သိသလားပေါ့နော်မီးပူလောင်လာရေကွာရင်သွေးပူလောင်လာမျိုးကြီးရှိရမလား။အဲ့ဒါဆိုလို့ရှင်လောင်လာတဲ့လူတွေလည်းအဖူတွေအပိတ်တွေထွက်သွားတယ်အဖူတွေမီးလောင်ပူကြီးအဖူကြီးတွေထွက်သွားတယ်။အဲ့လိုမျိုးမဖြစ်အောင်ဆိုလို့ရှင်ဒါကစုံရွက်ကိုကြိတ်ကြိတ်ပြီးတော့အရလာတဲ့အရင်နဲ့ဒါစကြားလေးနဲ့ရောပြီးတော့ကုနာမီးပူလောင်လိုက်တယ်ဆိုတာနဲ့အဲ့ညာလေးမှာလိမ့်ပေးရမှာအဲ့ဒါဆိုရင်ခုနလိုမျိုးအဖုပိတ်တွေလုံးဝမထွက်တော့ဟာလာဒီကစုံရက်ကနော်ညီမင်းတို့ဈေးရဲတော့ရင်လေအခုလေကစုံရက်ကညို့ကိုစုံနေရပဲဟုတ်တယ်အများကြီးပဲရှိရဲ့ကစုံကစုံလို့လည်းခေါ်ရဲကွာညမာကစုံဟုတ်တယ်နောက်ကစုံရိုးအနီးကစုံရိုးနီးဖြစ်ဒီကစုံရိုးနီးမှာမှညီမနောက်ထပ်တစ်မျိုးရှိသေးတယ်လေကစုံလို့ခေါ်တာသူကစားတော့ကွာဒီဟယ်ရီတို့ခုနကစုံရိုးနီးဆိုတာဒါအလုံးကကြစ်တော့ကြစ်တယ်ဒါပေမဲ့အရန်ကြီးမကြစ်ဘူးကစုံရိုးနီးဆိုတာလုံးဝကြစ်ကြစ်တေးသေးလေးအဲ့ဒါကမှအရန်ကိုဝါကြစ်ပြီးတော့ဟိုမာတဲ့အနေထားဘက်တောင်သူကရောက်သွားတာပြက်ခါကျကစုံကြီးအရွက်ဆိုလို့ရှိရင်တော့တေးသေးမြင်မြင်လေးတွေအဲ့လိုမျိုးတွေရှိတယ်ဟုတ်တယ်အခုတရုတ်ကစုံဆိုတဲ့ကစုံကကြတော့အယိုးကပွားပါတယ်ဟုတ်တယ်အယွက်ကလည်းဖောက်ဖားကြီးနဲ့အကြီးကြီးပဲဟုတ်တယ်နောက်သူတို့ခေါ်တဲ့မြန်မာကစုံကြပြန်တော့လေ
ဟိုအယိုးကတော့ဟိုရွက်ကမကြည့်ဘူးရွက်ရွှေချုံချုံလေးအယိုးလည်းပို့ပြီးတော့ကျက်သွားတယ်ဟုတ်တယ်ပြက်ခါကျတော့အဒီကစုံယိုးနေဆိုလို့ရှိရင်ကျတော့တခါသူတို့ထဲတောင်ထပ်ပြီးတော့ကျက်သွားတယ်လေကစုံကျတော့ပိုတောင်ကျက်သွားတယ်ဟုတ်တယ်နော်အမျိုးမျိုးပဲအဲဘယ်လိုပဲဖြစ်ဖြစ်ဒီကစုံရက်ပေါ့နော်ကစုံရက်အကြောင်းပြန်ပြီးချုပ်ပြီးပြောမယ်ဆိုလို့ရှိရင်ကစုံရက်ကဒါလူရဲ့ကျမ်းမာရေးအတွက်အများကြီးပဲအကျိုးရှိတယ်။သူကကျန်းမာရေးကိုအထောက်အကူအများကြီးပြုတယ်။ခုခံအောင်မြင့်တင်ပေးနိုင်တယ်။ဝမ်းတွင်းယောဂါတွေကိုကင်းစင်စေတယ်။အပူဓာတ်အေးအေးဓာတ်တွေကိုခံနိုင်တယ်။ခုခံအောင်လည်းကောင်းစေတယ်။ဟုတ်ပါပြီ။အဲ့ဒီတော့ပြည့်စုံမဲ့ဖြစ်ဖြစ်ပေါ့နော်။ဟုတ်ပါပြီ။ဟုတ်ပါပြီ။အဲ့တော့ဖတ်ဆက်လို့ပါမလဲ။အဲ့တော့အခုပြောသမျှဆိုလို့ရှိရင်ပေါ့နော်။ယမင်းတို့ဟဲ့တို့တိတိလောက်ကစုံရဲ့အကြောင်းကိုပြောပြပေးပြီးဆိုတော့ပြောပြပါပြီ။နှုတ်ဆက်ရမယ်အချိန်ရောက်ပြီပေါ့။ဟုတ်။ဒါဆိုလို့ရှိရင်ဒါကုတ်ဟဲ့ရီနဲ့ယမင်းတို့တငယ်ချင်းနှစ်ယောက်ကဒီရပတ်ရဲ့ပေါ့နော်အစီအစဉ်ကနေပြောကစုံရဲ့အကောင်းကျိုးတွေကျမ်းမာရေးအတွက်အကျိုးပြုတဲ့အကြောင်းအရာတွေကိုမျိုးမျိုးပဲတင်ဆက်ပေးပြီးသွားပြီဆိုတော့နောက်တစ်ပတ်ဒီမှာဆိုလို့ရှိရင်လေဒီတဘာဝကရရှိလာတဲ့အကျိုးတရားတွေကနေပြီးတော့လူသားတွေအတွက်ဘယ်လိုမျိုးတွေအကျိုးကျေးဇူးတွေရှိမယ်ဆိုတာကိုရွေးချယ်ပြီးတော့တင်ဆက်ပေးအောင်ပါမလို့စောင့်မျှော်အားပေးစားဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်။ဟုတ်ပါတယ်ပရိသတ်ကြီးတွေအနေနဲ့လေဒီကိုယ့်ရဲ့ကျမ်းမာရေးအတွက်ပေါ့နော်တခြားဝဝေးလည်လည်မှလိုက်ရှာမနေပဲနဲ့ကိုယ့်ရဲ့ပုံဝင်ချင်မှာပဲရှိနေတဲ့တကယ့်တဘာဝသီးနှံတွေကနေပြီးတော့ကိုယ့်ရဲ့ကျမ်းမာရေးအတွက်ဘယ်လိုထုတ်ယူသုံးဆွဲမလဲဆိုတဲ့အကြောင်းအရာတွေကိုဒီစီဇန်လေးကနေပြီးတော့အမြဲတမ်းစောင့်ကြည့်ပေးပါလို့ယမင်းတို့ကဖိတ်ခေါ်လိုက်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရရှင်။